မင်္ဂလာပါရှင်။ဩဂတ်စ်လ30ရက်နေ့ညနေပိုင်းမှာရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမရွံ့ရက်ဒီပါရှင်။ဒီကနေ့ညနေပိုင်းမှာရရှိထားတဲ့ဂျရုဒိန်ဘုံကြီးရဲ့ခါမှာတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောတောင်ပိုင်းမှာတိမ်အသင်တဲ့ရနေတိမ်ထူရနေပြီးတော့ကြံမင်္ဂလာပင်လယ်ရောမှာတိမ်အသင်တဲ့ဖြစ်ထွန်းနေအောင်တွေ့ရပါတယ်။မြန်မာနိုင်ငံပေါ်မှာတော့တောင်ပိုင်းဒေသတွေမှာတိမ်အသင်တဲ့ရနေတိမ်ထူရနေပြီးတော့ကြံဒေသတွေမှာတိမ်အသင်တဲ့ဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်။ဆလဘီယော်လေးတိုက်ခတ်နိုင်မှုခမန်းချက်တင်နေနေရတော့ရခိုင်ကန်ယုံရံမြို့ကကျမောကန်ယုံရံမှာတနအာယု15မိုင်နဲ့18မိုင်မွန်နဲ့တနင်္လာရီကန်ယုံရံတခြားမှာတနအာယု18မိုင်နဲ့ -30 နှုန်းတိုက်ခတ်နေပါတယ်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခမန်းချက်တွေကတော့စစ်တွေ၊မကွေ၊ပသိမ်၊ပဲခူး၊ရန်ကုန်၊မော်လမြိုင်၊ဖအံနဲ့တဝယ်စတဲ့တောင်ပိုင်းဒေသအားလုံးနီးပါးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။မကွေမှာနေရာကျကျ၊ကျန်ဒေသတွေမှာနေရာစစ်စစ်ကနေနေရာအနှံ့ပြားမိုးရွာသွားနိုင်ပါတယ်ရှင်။ဆလဘီယောမြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခမန်းချက်တွေကတော့ဟာခေါင်မုံရွာမြစ်ကြီးနာမန္တလေးလားရှိုတောင်ကြီးဟဲဟိုကျိုင်းတုံလွိုက်ကော်စတဲ့မြောက်ပိုင်းဒေသအားလုံးမှာလည်းမိုးရွာဖို့အလားအလာရှိနိုင်ပါတယ်။မြစ်ကြီးနာမန္တလေးနဲ့မုံရွာမြို့တွေမှာနေရာကျကျကျန်ဒေသတွေမှာနေရာစစ်စစ်ကနေနေရာအနှံ့အပြားမိုးရွာသွားနိုင်ပါတယ်ရှင်။မိုးအချိန်ခမန်းချက်တွေနေနေရတော့ကြားပြည်နဲ့ပဲခူးတိုင်းအင်အာရီတိုင်းကရင်ပြည်နယ်မွန်ပြည်နယ်တနင်္လာရီတိုင်းမှာ80မီလီမီတာနဲ့100မီလီမီတာလောက်ရွာသွန်းနိုင်ပြီးကြံဒေသတွေမှာ20မီလီမီတာနဲ့60မီလီမီတာလောက်ရွာသွန်းနိုင်ပါတယ်။နေပူချိန်ခမန်းချက်တွေကတော့ချင်းပြည်နယ်၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်မွန်ပြည်နယ်တနင်္လာရီတိုင်းမှာ23ဒီဂရီစင်တီဂရိတ်ကနေ29ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာ36ဒီဂရီစင်တီဂရိတ်ဝင်ကျက်လောက်မြင့်တက်နိုင်ပါတယ်။မြန်မာပင်လယ်ပြင်ခမန်းချက်တွေကတော့မြန်မာကမ်းရိုးတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအသင်းအတင်းကနေလှိုင်းကြီးနိုင်ပါတယ်။လှိုင်းမြင့်နေရတော့နှစ်ပေကနေ10ပေလောက်ထိမြင့်တက်နိုင်ပါတယ်။မန္တလေးမြို့နဲ့အနီးတစ်ဝိုက်9ရက်စာခမန်းချက်တွေကတော့လာမယ့်9ရက်လုံးမန္တလေးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးအမှုချိန်ကတော့34ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့အနီးတစ်ဝိုက်ခမန်းချက်ကလည်းလာမယ့်9ရက်လုံးရန်ကုန်မှာမိုးရွာဖို့အလားအလာရှိနိုင်ပြီးတော့အမြင့်ဆုံးအမှုချိန်ကတော့38ဒီဂရီစင်တီဂရိတ်ဝင်ကျက်လောက်မြင့်တက်နိုင်ပါတယ်ရှင်။နေပြောနဲ့ညီတွိုက်ခမန်းချက်ကလည်းလာမယ့်9ရက်လုံးမှာနေပြောမှာလည်းမိုးရွာဖို့လားလာရရှိနိုင်ပြီးတော့အမြင့်ဆုံးအပူချိန်ကတော့29ဒီဂရီစင်တီဂရိတ်ဝင်ကျက်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။